ကဲကိုရက်ထက်လေးရဲ့ကိုရက်ထက်လေးရဲ့ DJ စားဘက်တွေကိုခန်းစားနိုင်မယ်ဆိုရင်တော့โอเคโอเคကျွန်တော်တို့ကိုရက်ရပလိုက်ရသွားနိုင်မှာနော်ရတဲ့ထူလာတယ်ပေါ့ပြီပေါ့ပြီဗျ7-7အမတ်တမရရှိပါရဲ့ဗျာနော်ဝမ်းလက်ပါရတဲ့ဆမ်ဟုတ်တယ်အိုးဝင်မင်းအိုးဝင်နေဒီမှာသင်ပေါ့သင်ပေါ့ဖြစ်နေတယ်ဝမ်းလက်ပါလက်ပါခင်ဗျာဒီမြိုင်ဆိုင်နဲ့ပွဲစဉ်လို့ဆိုမှပါခင်ဗျာဆယ်ပြီတော့ဆယ်ပြီတော့ဟုတ်တယ်1000ရတော့မှာကွာကောင်းဆုံးဆုံးသက်တော်တော်တိမိရတယ်ခင်ဗျာရှင်းနေပါခင်ဗျာလက်ဝမ်းမာ They are ready လက်ဖက်ဝမ်းလက်ဝမ်းမာရိုးလေးထိုးလာတယ်ကောင်းတယ်ခင်ဗျာရှင်းလေး No ရိုးပါနော်တက်ချင်းဒါပြီးပြီလို့ပြောပါဘာဘလို့ No အောက်ကမြင်လာဘလို့တော့ They are ready ဝမ်းဩပါဝမ်းဩပါလူလေးကောင်းနေခင်ဗျာသူတို့လည်းမခံစားနိုင်ဘူးနော်ငါးကောင်တွေဘလူတို့အမတ်တက်ပါလေဗျာအမငယ်နဲ့သူတို့လည်းမခံစားနိုင်ဘူးဟုတ်ကဲ့ပါနော်လူရဲ့စာပဲကလည်းတူဝမ်းပါရထဲနော် They are ready Okay တွဲကားနဲ့လာခဲ့တွဲကားနဲ့လာခဲ့လူလေးပဲထူလာတယ်တော့ကောင်းနေဗျာပေါ့ပြန်ပါပြီဗျာအမတ်ဆက်တက်ပါလေဗျာနော်ဒီမှာလည်းတော့ကျွန်တော်ခေးကြတဲ့ကလောမြုပ်လေးပါနော်ကျွန်တော် They are ready 3 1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 
miao da le da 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 ma ma belo le belo le belo le su sha da le no u ma ro jian le yo four one four one ma we we ma le sa be sin sin ဒီမဲ့နော်ဒီတော့မိုင်လုံးလုံးကနေပြီးတော့တစ်ဖက်ကိုသူ့တော့နှစ်သောင်းဆူချတာပါလေဗျာနော်ကဲဖိုးဝမ်းမှာလေယာရီဖိုးဝမ်းမှာရက်တရက်တစ်မျိုးစားမယ်လေဗျာမပေါက်သေးပါဘူးခရုံးအင်းချိန်လေးပါဗျာနော်ကောင်းဆုံးဆုံးသက်တော့တင့်နေရတယ်ခင်ဗျာချိန်လေးပါခင်ဗျာဝမ်းယာရီဖိုးဖိုးဝမ်းဖိုးဟုတ်တယ်ယာသားကြီးကဲညမိုင်ဗျာကိုပါရမတ်တပါတယ်နော်နှစ်ယောက်ကြားတယ်ညာလိုက်ဖွင့်ပြီးတော့ညာဝမ်းမာကောင်းကောင်းဇာမတ်ရေရေဒီကောင်းတယ်ခင်ဗျာ5 5 1 1 5ဝမ်းမာလိုလိုချိန်ထားတယ်ဘောရံရက်ထက်ကောင်းတယ်ကွာပြောင်းပြေကိုဘောတိပဲဝင်ထက်ထားတယ်ချိန်လေးမတော့ရပြီကြီးရောက်တင်ခဲ့ပြီချိန်လေးပဲကောင်းအင်းကျွန်တော်တို့ချိန်လေးပါဗျာနော်ဟုတ်ဆက်ပါလေဗျာအဲ့ဒါရိုက်ချင်းမဟုတ်ဘူးအဲ့ဒါရိုက်ချင်းမဟုတ်ဘူးဖိုးစောဥမောင်လည်းဖမ်းတတ်တယ်လေရေဒီတော့တော့ဆိုတော့ဖမ်းတတ်တယ်ဆိုရဲအကြောင်းလေးနော်တော်ဘာဝိုင်းဈာလိုက်စီပြီးလဲတော့လေအရှိမာကျွန်တော်တို့တမန်6ဝန်းနဲ့ကေပါရေပိုင်တဲ့ဥဆောင်ထားနေဟုတ်ရေဥမောင်ခိုင်းနေပြီခိုင်းနေပြီကျွန်တော်ကိုဘောစီကအသက်ကြီးနေပြီဆိုတော့မောတာပါနော်နော်ဒီမြန်နေပွဲစီမှာเนาะကျွန်တော် live ရှယ်လင်းနဲ့လည်းကူညီပေးကြပါအောင်ပြည်သူကြီးများအားလုံးမင်္ဂလာပါခင်ဗျာဟုတ်ကဲ့ကောင်းလေးပြောသလိုပါဗျာเนาะမင်္ဂလာပါဝိဒါမောင်ဝင်လည်း live ရှယ်လင်းနဲ့ကူညီပေးပါအောင်လို့ပြောပါအောင်ဟုတ်ပါခင်ဗျာညညဟာပြီးတိုက်ကဲပါကျွန်တော်ကိုလေးရနေပြီးတော့မှမိုဘိုင်တဲ့ဆူလို့ငါတော့ဆူရတာပါတယ်ခင်ဗျာเนาะပေးတာဒီအားပေးလိုက်ပါဦးဗျာကိုလေးကြီးကိုဒီပြန်ပြောင်းပဲเนาะခွင်းနေမှာเนาะဆူချနေမြင်တွေ့ရတယ်ခင်ဗျာဘယ်ရီဆူကိုဘလော့ဘလော့ဆူချမှုတွေကတော့တိုင်းထက်လွန်ပါပဲဗျာเออပြောနေတော့ပဲเนาะကျွန်တော်ရက်ထက်ကမျိုးလေးစားပေးကောင်းရက်ထက်မှာလောက်ကောင်းကောင်းလောက်ချုပ်သွားသေးတယ်ဘူပိုင်မမအပြင်အမအမเนาะเนาะเนาะဆာဗေဘေဘေဘေဆာဗေဝမ်းမှာပြောနေတော့ဒီချိန်မှာဆာဗေဆေး17မှာဟုတ်ပါခင်ဗျာလေယာရီရီရီ17 17မှာထူလာတယ်ရက်ထက်ပဲယိုးလေးတာပဲမြောက်ပြီးလိုက်တိုင်းကြောင်းတိုင်းလိုက်မလာပါဘူးဗျာနော်ချိန်လေးပါဗျာနော်ဟုတ်ဟုတ်ကဲတောင်းလို့ရလို့မပါဒီလောက်ကန်တော့တာနော်ချက်သားရပြန်ပါစောအဝင်းစောโอเคကျေးဇူးပါကျေးဇူးပါလေရေဒီချက်ပြတဲ့လူအားလုံးကြားမှာကြားမှာဗျာ7 1မှာဟုတ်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 ကိုပိုင်တဲ့အမဆက်တဲ့ပါလေကောနော်နော်အေးဝမ်းမာအေးဝမ်းမာစာဝင်ရတော့စာဝင်ရတော့တို့တို့ဗျာစာဝင်အေးဝမ်းမာရိုးလေးပဲကောင်းတယ်ရိုးလေးစာပစိဝါအေးပါဝမ်းမာအေးအေးအချက်ထိုးရတယ်ချိန်လေးပဲ
有人尿杯来的，谁来？谁来？天津的呀？喏，你们这嘛，一家子，一家龙娃的，喏。多多腊八娃的，多多腊八娃的，喏。五毛钱的，五毛的，五毛的，喏，这是啥的？再给毛毛五角的吧，别。这是五毛五的，六毛。They are ready. Seven, two, seven, seven. They are ready. One, nine. Put her in. Chili, don't have it. You need to be like, oh. Okay, yeah, yeah, yeah. Seven, two, seven, seven. I'm not the body. Okay. They are ready. Two, nine. Put her in. You leave it. Benny, you're not it.我这边，大家呗，也是吧。我是吧，怎么样？怎么样？啥不是？哎呀 ，ready， ready， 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 ready，9, 3, 3. OK, Wabia, OK, Wabia, that's not. Oh, come here. Daniel Dre, Mado, Nel Dre, Mado, Dan, and a senior Mahodo. Pan out of Kebar, no? They are ready. They are ready. 11. They are ready. 4, 11. Hello? Okay.
โอเคว่าหมอก้องหน่อยว่าบลูมี่มาโดเออๆบลูมี่มาเซ็งซาเปเปกองนี้เหรอเราได้ไปเปียกไว้แล้วนะครับนี่เลยเรดี้11 6 6มองเนี่ยอ้าเซ็งกว่าซาเปเซ็งเดี๋ยวสบายดูบอดี้เนาะกันเจลี่ก็แล่นๆไปเนาะเลอร์เรดี้4 11 2 11มา4 11มา4 11มาเอ้ยชิงเลยครับเนาะเอาไปเลยป่าวไปได้ๆๆตะคุตันเลยเนาะชิงเอาไปจ้ะบ่าวเนี่ยแดนออกไปละเลยมะเลกามะเลกา11 4 11 4ป่ะก้าวเลยครับเดี๋ยวเช็ดไปเอาไปได้กูบ่ซี้เว้ยก้าวเลยก้าวมาแล้วครับซี้ป่ะเนาะเอาไปเลยป่าวไปได้ๆๆตะคุตันเราเรียกได้เหมียะครับเราเรียกได้ดีมากเราไล่เฉยๆเนี่ยดูดีไปจ้ะครับเนี่ย11 11มา411มาก้าวพี่ครับแกก้าวมาเลยเนี่ยน้องไอ้ซาเป็นเวรน้อมเลยส่วนเนาะอัตมากูเลยกูยัดชิมา11 11 4 4 4ป่ะจ้าเลยกูจ้าเลยเออမျိုးလေးဗျာเนาะကိုပိုင်သေးအမတ်တက်ပါလေနော်နော်နော်ခဲတဲ့ဘယ်ဘယ်တိုင်းဆိုတော့စမူသာတောင်းအောင်ကောင်းလို့လေရယ်ဒီဟိုးဟိုးဒီဒီဒီပြန်ဝင်ပါဗျာဟုတ်တယ်ဟုတ်တယ်ကိုထားတယ်ကဘောစီကောက်ထားတယ်ကာမီကာမီရှောင်းထားတော့ရှောင်းထားတော့အရန်ဆုံးပါဗျာနော်ဘောစီပါဗျာပါလဲကံပါပါလဲကံပါနော်ဘောစီရယ်နော်တပါအမတန်းမှကြောက်ကြတာဘောစီလေရယ်ဒီโอ้ๆโอ้โอ้ตั้วอุทายะแท้ชิงเลยเว้ยโยนเลยเหมี่ยวดาพี่อ่าเนเมละก้าวเลยเว้ยมาละอย่าแจ่ๆเมียวเยเรเยแจ่ห่าแจ่ห่าซาบิชิงโหเลยเนาะเราละละไม่คันได้บ่เว้ยเนาะไลน์เฉยเลยกุญญีไปจ้ะบ่เรเรดี้โหโหอุทาเลยยะแท้ก้าวทาเลยนี่โหကိုပိုင်ဒီအမဆက်တက်ပါလေပါလေပီပီလေးပီပီလေးအော်ပါနို့ဒီပိုင်ဘလို့ပါနဲ့ဆက်ရနော်ကျော်ရှိပြညာရှိပြမှာကောင်းကောင်းလှုပ်ချိုးသွားစီခဲ့တယ်ခင်ဗျလေယာရယ်ဒီဟိုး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 ဖိုးပါမျိုးလေးဆာဘရှင်ရှင်ရှင်ဆာဘင်နော်ဆာဘတိုင်ရနေတောက်လျှောက်စလို့ PI နဲ့နော်လေယာရယ်ဒီဟိုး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 โอเคကောင်းတော့ဗျာမျိုးလေးပဲတင်ရတဲ့ညာနဲ့ပဲตายပဲရှင်ကောင်းမလို့ဆုံးတက်သွားတဲ့ရှင်လေးတို့တလုံးဖမ်းမိ2000ရမှာပါလေနော်ဟမ်ရထက်ကောနော်တလုံးဖမ်းမိရင်စုတော်ငွေ2000အာဒိုင်ယာပေးမှာပါဒိုင်ယာပေးမှာအာဒိုင်ယာပေးမှာနော်ဟိုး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 ပါခဗျကဘောစီပဲတောက်ထားတယ်ရထက်ညှောက်ပေးတာပြီကဘောစီရက်ဆက်ပါကောင်းပါလေဘောစီနော်တန်ကျက်ရတော့နော်တိုက်ရနေမလားဝဲနော်ဒီငွေနဲ့ဆာပချင်းဘာမှဆက်စားဆော့ကစားနေတဲ့ကဘောစီပါခဗျနော်ဘောဒီတော့ပါလေ ready ready ဘာလဲဟိုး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 ရထက်ညောက်ဝေးတာပြီချိန်လေးပဲကောင်းတယ်ခင်ဗျာပြီးတော့ပဲနော်ဆယ်ပြီးတော့ပဲနော်ကျောင်းတိုင်းမပါပါဘူးခင်ဗျာကျောင်းတိုင်းမပါပါဘူးနော်ကျောင်းတိုင်းမ ready ready ဟိုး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 ပါဟိုးဟိုးပါမင်္ဂလာပါခင်ဗျာဝေးပါလေကိုလည်းထိုးတယ်ကိုလည်းထိုးတယ်ဗျာ။ဟုတ်ပါ။ဘွေကောင်းလို့လည်းကျွန်တော်စင်စိုက်အားပေးကြတဲ့ပြည်သူကြီးများအားလုံးလည်းအထူးပင်ကျေးဇူးတင်ရှိပါတယ်။ဟုတ်ဟုတ်ပါ။ဟုတ်တယ်။ They are ready. အဲ့မှာဘလူးပဲ။ဟုတ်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 ။ဒါတော့စားပဲ။ပါနေပြီမလား။ထားတယ်။မျိုးလေးပဲ။လိုက်ထားတဲ့တဲ့တဲ့မဲ့ဝင်ထည့်ထားတဲ့ချင်းလေး။ဟာတော်သေးတော့ချုပ်ကမရလို့။ဟုတ်ဟုတ်ပါ။ပြည်သူကြီးပဲပြောလိုက်တော့။ကိုယ်လုံးလေးပါခင်ဗျာ။โอเคโอเคကိုလုံးဆက်မယ်အမတ်တက်ပါကြတော့နော်။ဟုတ်ဟုတ်ပါ။ They are ready. Fight fight go go go. ဟုတ်ပါ။ဒါဆိုကောင်းနေဗျာ။ချိန်လေးပဲကောက်ထားတဲ့မျိုးလေးတင်လိုက်ပြီ။ချိန်လေးရရရ။ဟင်းဟင်း။နော်။လက်စကိုလိုက်ပြီ။ပြစ်တက်လာရတယ်။ဆောင်းချိန်။အဲ့လိုပဲဆိုတော့ဟုတ် fight ပါ။ They are ready. Fight fight fight. ဟုတ် fight ပါခင်ဗျာ။ပါပဲ။ซาเบชิงๆๆอยู่ดิซาเบเนาะนักเรียนเลชั่วตัวซาเบชิงมาเนาะเลยๆไปๆๆเจซูอ่ะกูมีอะโลมีมีมีกูมีแล้วก็เลยเค้าชิงเลยอ่ะเนาะเราโอ้อกวยเมียตะยกจีโอเนาะซาเบชิงเลยๆโหไปๆๆโหไปป่ะโหไปป่ะเปียตั้วอยู่ก็เลยเปียเจ็ดแท้နောက်ပြီးလိုက်ပြီကိုဘောစီမပစတဲ့ရောက်မပစတဲ့ရောက်ဟုတ်တယ်ဗျဟင်းဟင်းကိုဘောစီရယ်နော်ချိန်စားပဲ
Fight. How about? Are you ready? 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 ไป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 
ဟုတ်ပါဘူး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 
ဲ့လမ်းထွက်နေရပြတာကိုဘောသိပါခင်ဗျာဒေစာပဲပဲပဲလေရီရီဘောဖိုက်ဖိုက်ဟိုးဟိုးချုပ်ပဲကအင်းဘာလို့ဆိုင်အာကလေးတို့ကျွန်တော်ရှင်းလာတာပြည့်တဲ့ကြီးကလည်းဖောက်နေရမယ်ဟုတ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 ်ကြည့်လေပါရထပဲကောင်းတယ်ဟုတ်ကောင်းတယ်ဗျာသဘီစိန်ဟုတ်ဖိုက်ပါအောင်မင်းကဲတူကြောင်ပဲလေရီလေးဟုတ်ဖိုက်ပါဗျာဟုတ်ဟုတ်ဖိုက်ဖိုက်ချေလေးစားပဲချေလေးကွာဒီလုံးမလို့ချင်းမင်းတို့ဘီယာတက်လိုက်ပဲကောင်းတယ်ရထပြောပြရပြီကိုပေါ်သည်ကောင်းပါတယ်ခင်ဗျာနော်နော်ကိုပေါ်သည်တော့ကောင်းမလို့ကိုပိုင်မက်မက်တက်ပါလေဗျာနော်ဗျာဖိုက်ပါဟုတ်ကဲ့မလေးရှားနေအပိတ်လေရီလေးမရသူလေးမောင်မြသူလေးကောင်းတယ်ခင်ဗျာကိုပေါ်သည်ရထမြောက်ပြရပြီကောင်းတယ်ခင်ဗျာဟင်းဟင်းလာပါပါပဲကိုပေါ်သည်ရတော့ဘဲကင်ကအမြဲတမ်းမှအလုပ်လုပ်ခဲ့လုပ်လုပ်စီခဲ့ခင်ဗျာဟုတ်ကဲ့ဘဲကင်ပါတယ်ခင်ဗျာဘဲကင်မဟုတ်ပါဘူးဘဲကင်ပါတယ်ဇာဘီရှင်ရှင်သေတူလာပါရထကောင်းတယ်ပထားတယ်မျိုးလေးသားပဲကောင်းတယ်ဆက်ပြီးတော့မယ်နော်ခရိုကညီကလိဗရာခရိုမတော့ဘာပြောလဲမစဲမစဲ They're ready မစဲမိတော့ဘူး Point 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 ဟုတ်တယ်ဗျာချိန်နေစားပဲ Long point 2k ပြတ်တက်ကြီးများလို့မင်္ဂလာပါခင်ဗျာရထပဲပြောပြရကိုဘောတိပဲတိုးလေး No no ဆိုနေပါတယ်ဗျာဟုတ်ပါတယ်နေအောင်ကြောက်ပါတယ်နေအောင်လို့ကောင်းပါတယ်ဗျာနော်လုံးဝလှင်မြန်တိကျတော့မှာဗျာနော်အမတမ်းမသေးကြတယ်ကောင်းပါတယ်ဗျာတော်တော်များ They're ready ပွင့်နော်ไปไปไปนาวเปนนาวเปนนาวจ๋าเลยครับเนาะอ๋อๆๆไว้บาดีเลยครับเนาะดาเนาะไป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 เนาะจรหนีมาเด้บลูบอยสิขึ้นไปเนาะตะเกก้าวมาครับยัดตะเหมี่ยวไปครับโกบอสิเว้ยก้าวเลยนะโกบอสิปาซาออกกันบะยิงโกบอสิเนาะก้าวมุนโดไปซ้องตัดตัวเลยไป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 โหล่ะเฉยเลยเว้ยကောင်းတယ်ဗျာဟင်းဟင်းချင်းလေးရဲ့ဘက်ရှင်ကဘာဖြစ်ရှင်ရှင်ရှင်တကယ်ရှင်းတာတိတ်မှုပါလေနော်တကယ်တိကျပါဘယ်ရီဒီဒီဘိုင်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 ကောင်းတယ်ကိုဘိုးစီလိုက်တာရှင်းတယ်လိုက်တာနေကောင်းတယ်ဗျာတော့ကောင်းတယ်ကိုဘိုးစီတလဘောချင်းလေးနဲ့တာယာပဲထည့်ထားတယ်ချင်းလေးဟင်းလေယာစိမ့်ချာချာကောင်းလို့7 7 I love you နေကေကောင်းပါလေနော်ဘာပဲရောက်လာဘိုးပြေဘိုးပြေမင်္ဂလာပါမင်္ဂလာပါရှိုင်းလေးရှိုင်းလေးတို့ဘက်ကကြေးလိုခြင်းလို့ပါဟုတ်ကဲ့ပါခင်ဗျာရပါမယ်ခင်ဗျာဟုတ်တယ်ပါရရှိသွားသေးတယ်ခင်ဗျာပြင်ကျွန်တော်ဥမောင်ရဲ့ဘာကျွန်တော်တို့မုံဖို့ပါဗျရေတဲတို့ဘောကြီးတို့အောင်ကြီးတို့အသင်းတို့လည်းသူတို့ဝယ်ချလို့ရပါဗျာနော်နော်ကျွန်တော်တို့ပြပွဲဆိုလည်းကျွန်တော်ဆက်တဲ့ရှင်မြတ်ချက်ကစားမှဖြစ်တဲ့တို့ကြောင့်မို့လို့ like and share လေးတင်ပေးကြပါခင်ဗျာပြတဲ့ဒီမှာလို့ကြားလို့မင်္ဂလာပါဗျဒုတိယပွဲငယ်ပါကျောင်းမိုးလေးရနော်ချက်ဝေရန်တယောက်ပဲဖြစ်ပေးပါလို့ဘသူကပိုကောင်းလဲလို့မဖြစ်ရဲမဖြစ်ရဲလောင်ဘူးမဖြစ်ရဲလောက်ဘူးဒါမရှိဘူးမြန်မာတယ်ဟုတ်ကဲ့မျိုးလေးတော့ပိုကောင်းပါတယ်ဗျမျိုးလေးတော့ရှင်းလို့ရအောင်နော်ဟုတ်ပါဘူးကျွန်တော်ရဲရဲဖြေးလိုက်ပါမျိုးလေးရှင်းနေတော့ပိုကောင်းပါတယ်ဗျပိုကောင်းလို့နေနိုင်တော့နိုင်တယ်ပါဗျကောင်းလားလက်တွေ့မှာပါနားမမှာ
They are ready. Okay, mana? Kupai de de de. Okay, nak buat apa? Nak apa ya, no? They are ready. Ready. Luria, kau apa ya? Lepo, lepo. Luri sabi. Luri, ya tapi, nak tahu ini kubadi? Yes. Oh, ni dia lah. Oh, bang. Tak biar mana lah. Oh, bang. Kau yang nampi ni, no? Sabi, sing, sing, sing. ช่วยลงนี่อะไรเกมเยอะไปไหมเนาะเรียบร้อยเรียบร้อยเรียบร้อยเฮ้ยช่วยนะเราตกีเดียวเนาะโยนี่ไปเชลี่ก้องเลยอ่ะโยนี่เนี่ยเชลี่เนาะทำไปเชลี่เชลี่ใช่สามีไปก้องต้องส่งด้านไหนกันเลยเนี่ยเรียบร้อยเรียบร้อยปุ๊บทาร์เลยยัดเตะมีดมาเลยอ่ะโอ้ยเดี๋ยวมาเยอะจีบอะไรดีเจเนี่ยจะชอบลงบอลลูนเวทเดี๋ยวเราคุ้มมาไม่ได้ปะครับเนี่ย เดี๋ยวเรียบร้อยโอ้สั่นลงมาเลยวะเรียบร้อยวันละป่ะโยนี่ไปปุ๊บทาร์เลยทับอยู่เนาะซาบิเชนเชนเชนเดี๋ยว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 เดี๋ย
ဟုတ်ပါတယ်ပြောဖြည့်ပေးလိုက်ပါဖြည့်ပေးလိုက်ပါဟုတ်ပါတယ်ဗျာတော်လာပြီလော့သွားတယ်ကြာဦးမော်တော်ပြီကိုဘောစီပဲကာမီနိုဒီဒီနိုင်ပုတ်ပါနိုင်ပုတ်ပါသမစီဘလို့ကိုဘောစီပါဗျာဗျာနိုင်ပုတ်ပါမရှိပါနဲ့နိုင်ပုတ်ပါဝါပန်ဝါငယ်လေရီဒီလော့ဘဘဘဘဘဥထားတယ်ကိုဘောစီရိုးလေးပဲဘယ်နဲ့တင်မိတာလဲချိန်လေးနော်ချိန်လေးကောင်းအောင်ဆုံးတက်ရမှာ727လက်ချော်သွားတဲ့အကြောင်းဝါမရရှိပါလေဗျာနော်နော်ဟုတ်ပါအဲ့ပြေကန်လေးနားလေနားလေနားလေကိုဘောဒီတော့ရမတမတ်ဟိုကျွန်တော်တို့တက်စီသွားစေခဲ့ခဲ့ဆရာတော်ပုံမှန်နေပြီးတော့ဖေရှင်းလုံးနဲ့နဲ့ဥမောင်းလေးကိုတရားကို1000စီပါတဲ့နောက်ကတအားညုံနေလို့ပါလေနော်ဘုရားရေဒီလက်ဖို့လာအော်ပါနော်ဆိုပုံမှန်လေကျွန်တော်စုချတာနေထောက်တွေ့မြင်ရတယ်ဟုတ်ဝမ်းပါဆုံးဟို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 ကလာကလာလေအမတ်မတော်လို့ဟုတ်ပါခင်ဗျဒါတော့နားလည်ပြီးရမှာခင်ဗျเนาะကျွန်တော်ဒိုင်ရတော့ချက်ကဲဒိုင်ရတော့အစမ်းသဘောတွေပြောနေပါတယ် 1 over Are you ready 1 over 1 over ခင်ဗျကိုဘောစီကျွန်တော်စာပေထူပါမှာလည်းဘယ်ရှိ over 1 over ဟုတ်ပါဒုက္ခပြတ်ကြီးများလုံးမင်္ဂလာ Are you ready 1 over မျိုးလေးပဲဟိုတာလေရထပြောဝေးလာပြီကိုဘောစီရက်ဆက်ပါဘောနဲ့ဘောနဲ့အော်ရက်စီလာပါတယ်အော်ရက်စီလာပါတယ်အင်တာမနော်ပြင်းထန်တော့ပါပဲနော်ဆိုမို့သူတာယာနေပြီပေါ့ဟုတ်ပါပြီဗျကျွန်တော်တာယာပါဓာတ်သီးလူချစ်နော်ဝန်အော်ပါပဲဝန်အော်ပါရိုးလေးပဲကောင်းပါတယ်ဗျတာတာယာပဲပန်းတော့ပါလေဗျကဲဆက်ပြီးတော့ဒီမြောက်ထားပြီကိုဘောစီကိုဘောစီနော်ကျွန်တော်လိုက်ပြီးတော့ခုံပေါ့ဟုတ်တော့ညာလေအဲ့တော့မရဘူးလားဟုတ်လားမရပါဘူးခင်ဗျခုနလက်သွားတဲ့နေထောက်လေးတွေ့မြင်ရတာဗျာဘောစီနော်ဆယ်မိရောင်ရတာဘယ်လိုသိရမလဲမသိဘူးမရပါဘူးဗျဒီဘက်ကိုဒီဘက်ကြာမှာရမှာပါဗျဟုတ်လားဟုတ်လားအဲ့တော့မရဘူးဟုတ်ကဲ့ player ready 1 2 3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54လက်မလေးထောင်ပြလိုက်ပါအောင်ကိုမျိုးလေး Let ready ဒီပြေးတော့ပြေးပါနော်ကောင်းလေခင်ဗျာအင်းကြားပါလေဗျာကောင်းလုံးပါလေဗျာနော်3 1မှာမျိုးလေးရနော်ဘယ်ထိုးလိုက်ညာထိုးလိုက်နဲ့အကောင်းမလုံးပဲကဲ DJ အောင်ကြီးလာပါပြီပြိတ်တဲ့လက်ကောက်တန်လေးနဲ့ဂျိုးဆိုလိုက်ပါအောင် Let ready ဒီအောင်ယူ3 1 1ဘယ်ဆောက်သားတွေအမြင်တွေ့ရတယ်ဗျာမျိုးလေးပထားတယ်။အောင်ကြီးပဲ။ပြောက်လိုက်ပြီ။တောင်းနဲ့ဆက်ပြီးတော့ပြီမျိုးလေး။ထပ်ပြောက်လိုက်ပြီချင်းလေးပဲ။မျိုးလေးပဲ။ဝေးပါခင်ဗျာနော်နော်နော်။ဆက်ပြီးချင်း။ဒီကမျိုးလေးနဲ့နော်။နင်းငယ်။ဒီစားလေးလဲသွားတဲ့နေထားလဲတက်ပြီ။ Yeah ready. 1 3 ပြေးသွားခင်ဗျာ။အောင်ကြီးနော်အောင်ကြီးစားပြီးသွား။ချိန်စားမယ်မယ်။နင်းငယ်လွှတ်ချော်သွားတဲ့အကြောင်းပဲ။ 3 1မှာ။ဒီစားပြီး 3 1 ready.အောင်ကြီးဝင်လာပြီဟိုလာတယ်ရထက်အ
อ๋อยี่เอ้ยชิมาแล้วอ๋อยี่ตะแกกูก้องแล้วครับพี่ชิมาแล้วเนาะเออเรดี้เรดี้ตะแม่3มันเนี่ย1 2 3 4ตัวไปเตะนัมเบอร์3อ๋อยี่โอปาบีอ๋อยี่ก้องเลยครับแกสับเป็นดูสับเป็นตับไปแล้วเนาะอ๋อยี่สับเป็นโดดๆไปเนาะอ๋อยี่ครับ ใส่ๆไปๆอ๋อยี่สับไปก่อนเนาะก้องมันตรงไปยามมาตะมะยาชิอ๋อซ้อนๆต่อแล้วเรดี้2 3 2 3ครับเนี่ยโยลี่ตายอ่ะเว้ยเบเนี่ยยาได้ตินละเชิงลี่เออครับเนี่ยเชิงลี่ป่ะเนาะอ้าไปเลยป่ะเนี่ยเนี่ยเข้าตันลี่ชิไม่ไปละป่ะเนี่ยตะเกก้องเลยเนาะโยลี่อ่ะเชิงลี่เอาหุบเรดี้ตายเนี่ยเราต้องตะเกก้องมาเลยเนาะ ก้องเลยครับเนี่ยโยลี่ซาบิเชิงไปก้องเนาะเดี๋ยวทีมมันเก็บเนาะแล้วช็อตตัวเลยเรดี้ดีซาบิเป็นนักยาชิครับเนี่ยดูดูทรีดูทรีบ้างโอเคครับเนี่ยลูกยิงป่ะเชิงลี่อืมตัวก้องเนาะกันเยอะๆซาบิเชิงเฮ้ยลูกอ่ะจิ๊ดตัวเกลือขนาดเล็กขนาดเล็กเนาะ เจ็ดลูลูสู้อ้าวเอาเส้นจีอ้าวเส้นจีตาไอ้คนอะไรสิโรโรโรเอาสิไปเอาไปแล้วกระไรไปแล้วยี่กระโดดอ่ะนี่พี่เรามาเซเว่นดูเซเว่นเดี๋ยวสู้ด้วยงาต้องมาถ่ายไลฟ์มาบ้างเนาะสู้ด้วยงาต้องมาสู้ด้วยงาถ่ายกระบะเนาะสู้ด้วยสู้ด้วยงาชิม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 
ซาบิเชยเนี่ยเรือชอตัวจองเบอ๋องอีซาบิเปลี่ยนยาชิมั้ยครับเนี่ยเรียรีดีดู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 
ကောင်းတယ်ခင်ဗျာအင်းမျိုးလေးရဲ့စာပဲကောင်းပါရဲ့ပါရဲ့ပါရဲ့ဖိုက်တူပါစာပဲတမန်ရရှိအောင်ဆွမ်းဆောင်သွားခဲ့ခင်ဗျာလေရယ်ဒီဖိုက်တူအတူပါမလစ်ခရူဗျမလစ်ခရူဗျစာပဲရှင်းရှင်းအောင်ဤစာပဲထိုးပါမယ်ငယ်လွယ်ချော်တာတကြောင်လို့ကျွန်တော်အောင်ဤစာပဲပြန်လည်ရရှိမယ်ခင်ဗျာ ကျွန်တော်ကိုပေါ်စီဆုရမတော့ဆူကြတာပါတယ်ကျွန်တော်ကိုဘက်ကလိုတက်ပြတ်တဲ့လက်ကိုလေးအားပလေးပေါင်းပြရနော်မစ္စတုံငယ်ချင်းပြောင်းစားကြတဲ့နော်ကိုပေါ်စီကိုလည်းဟုတ်ပါဘလေးရယ်ဟိုတူဖိုက်ပါတူဖိုက်ပါကောင်းတယ်ဗျမျိုးလေးပဲတော်ထလာပြီချိန်လေးရက်ဆက်ပါလေဗျချိန်လေးရက်ကန်နေရတယ်နော်အမတန်မှအတိကျတည်တက်လုံးပါလေခင်ဗျနော်မရှိမှတော့ကျွန်တော် ဟုတ်ပါဘူးနာမနာမနဲ့ပဲသုံးမှတ်တာနဲ့ကိုပိုင်သိရအူဆောင်ထားခင်ဗျာအောင်ကြီးပဲလက်ထက်ညောက်ပေးလိုက်ပြီအောင်ကြီးကောင်းအောင်ကြီးရတော့ကျွန်တော်ပိုင်ပိုင်နဲ့ပဲသုံးသက်သွားတော့လဲဆိုမြင်လို့ရတယ်ခင်ဗျာစာပဲရှင်းရှင်းပါပါပါပြောပါပါဘာဟုတ်ကြိုက်တာဘောင်းပွိုင်မရရီအကုတ်ကြိုက်တာဟုတ်တယ်မလားတူတူဖိုက်ဖိုက်ဖိုက်ဒီလိုပွဲစဉ်ကောင်းလို့လဲလိုက်အန်ချယ်လေးနဲ့ရှားတ
ဟုတ်ပါဦးမောင်ရိုးလေးစာပေနဲ့လည်းတကယ်ကိုလှုပ်လှုပ်နေပါဟုတ်ပါဘူးဟုတ်ပါဘူးဒါပိုက်၅ဝေးလေးဖြစ်နေလို့တော့ပါဗျ၅ဝေးနှစ်သားဆိုလို့မလွယ်ပါဘူးနော်ကြောက်သွားမယ်စာပေပါဗျနော်
องจีเว่ยซาเบชิงมันสุกเอาไปเนาะอ๋อจีเว่ยอุมาโมแมงาบาได้โอเคดีนะมาอุมาโมชิจาได้ปฏิบัติตลอดมาบาเลยเปียเปลวเสร็จเลยก็เสร็จเลยหมดเลยล่ะเต็มชื่อแม่ชื่อครับผมนะครับผมชื่อโคราดินเท่าเลยด้วยเมียครับแล้วสิมาเราเจอเรางามนำมาเลยเว้ยเจอเราโกบันเต็งอ่ะเนาะเจอเรา77โอ้ต้มมาตาเนี่ยอู้ส่องต้มตาเนี่ยเลยเราไปด้วยกันนะครับแล้วสิมาเราไปเนี่ยสัตว์ดิมาขึ้นไปครับเนี่ย They are ready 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 2 5 5 2 5 5 5 5 5 5 5เชิญเลยไปต้องป้าตัวกันอยู่เนี่ยเชิญเลยอ่ะเนาะแก3ไฟเตจาแล้วไปเปียอ๋อจีเปีย7 7อมัดแตกไปเลยเปียอ๋อมั้ยอ๋อพี่คุยกับ3ไฟบาจำมาทําไมยัดสิตัวได้เลยครับเนี่ยสิมาတော့7 7 5 Are ready 3 5 5 5 5อ๋อจูได้เลยออกๆๆอ๋อซาเบชิงจองเนี่ยซาเบชิงๆวิ่งตัวได้จองมั้ยတော်နော်ကိုပိုင်စားပဲပြန်လဲရှိပါသည်ပါဖိုက်သတိပါကိုရှင်းလေးလက်မလေးထောင်ခံပြပါလားကြာဟုတ်ကဲ့ဂုရုရေရှင်းလေးလက်မလေးထောင်ပြပါလားဟုတ်ပါโอเคပါ5 3ရှင်းလေးပြိဿကိုရန်လေးသားပါတယ်ဗျာနော်ဟုတ်ပါတယ်ဗျာကောင်းတယ်ဗျာကဲကောင်းကြီးလည်းမခံနိုင်ပါဘူးဗျာနော်ကိုပိုင်အမတ်ဆက်တက်ပါလေဗျာနော်လို့ရှင်းနေထူတာကောင်းကြီးလည်းမခံနိုင်ပါဘူးနော်တဖက်တင်ရောကောင်းဆုံးလုံးစီခဲ့ရောလေရေဒီလုံးချုပ်စီခဲ့ရောညာ6 3 6 3ပါလိုလေးပဲကောင်းတယ်အောင်ကြီးပဲတောက်ထားတယ်ရက်တက်ကောင်းတယ်ဗျာအောင်ကြီးညာထဲအောင်ကြီးရက်တက်လက်ကတော့တကယ်ကိုမှန်ပါခင်ဗျာတော့ပချင်းပါပဲရက်ထက်ရဲ့စီညောင်နော်အောင်ကြီးကောင်းဆုံးလိုက်ပါဆောင်ရွက်နိုင်ခဲ့တယ်ခင်ဗျာကဲကောင်းပါခင်ဗျာကဲအောင်စားပဲပြန်လည်းရရှိပါခင်ဗျာလေရေဒီ3 6 7 3 6ပါကောင်းတယ်နော်မျိုးလေးပဲမြောက်ပေးလိုက်ပြီချိန်လေးကောင်းတယ်နော်အဖက်ကလည်းနော်ကျွန်တော်မျိုးလေးပါဘီချိန်ချိန်ဘာညင်းလေးတကယ်ကောင်းပါနော်ချိန်လေးလိုက်ပါနိုင်ခဲ့တဲ့အတွက်ကြောင့်ဆာဗစ်ချိန်ပါနော် They are ready 6 3 3ပါပဲအော်ကြီးပဲခဲကစဖမ်းလာတယ်မြောက်ထားခဲ့ပြီကောင်းပါတယ်ဗျခွဲကန်သွားတာတကယ်ကောင်းပါတယ်နော်မှန်ပါခင်ဗျာအောင်ကြီးအီးကြောင်ပါဆာဗစ်ချိန်ချိန်ဟုတ်ပါတယ်ဦးမောင်ကြီး3 6 6ပါပဲကျွန်တော်ကျွန်တော်ဒီလိုပွဲစဉ်ကောင်းလို့လည်းကျွန်တော်လိုက်အချင်းလေးဒါပဲချိန်ချိန်ချိန်ကျွန်တော်ပြည်တကြီးများအားလုံးကူညီပေးကြပါခင်ဗျာကျေးဇူးအထူးတင်ရှိပါခင်ဗျာလေရေဒီ6 6 3 3ယိုလေးပဲချိန်ထားတယ်ကောင်းတယ်ရထမြောက်ပေးလိုက်ပြီအောင်ကြီးပဲကောင်းတယ်ခင်ဗျာအောင်ကြီးကတော့ကျွန်တော်ပါစားအောင်ခံပွဲမှာကျွန်တော်ပကင်းတော့ဆာဗစ်ချိန်ချိန်ပါသွားရှင်တော့အမီတမ်းမနော်ဒီလိုက်ချိန်နိုင်တော့ You ready 3 6 6 6ပါထားထားတယ်ချိန်လေးမျိုးလေးပဲမြောက်ပေးလိုက်ပြီချိန်လေးကောင်းတယ်ကောင်းမတော့မဲမျိုးလေးနဲ့ချိန်လေးနော်အချိန်ဆက်မိမိနဲ့ဆာဗစ်ချိန်ချိန်ချိန်ကျွန်တော်မြင်တွေ့ရတယ်ခင်ဗျာ6 6 3ဆာဗစ်ကတော့ထိုးမယ်ခင်ဗျာထိုးသွားတယ်ကောင်းပြီချင်းချင်းချင်းညီငယ်ချင်းလေးစားပဲအနေငယ်လွဲချော်သွားတဲ့ကြောင့်ပဲနော်ညီငယ် They are ready 3 6 6ကောင်းတယ်ဗျာအင်းဟောပါတယ်ဗျာနော်7 7 7အမှတ်တက်ပါတယ်ဗျာရက်ထက်နော်ရက်ထက်စားပဲကောင်းစစ်ပါကျွန်တော်ချင်းလေးညာရှိကြောင်းထဲမှာအကောင်းဆုံးလှုပ်ချုပ်သွားတယ် They are ready 6 6 6စစ်ပါပဲကောင်းတယ်လိုလေးမြောက်ပေးလိုက်ပြီချင်းလေးပဲကောင်းတယ်ချိန်လေးရတော့အတိအကျဆုံးနဲ့အဆုံးစားပဲချိန်ချင်းတို့မြင်တွေ့ရတယ်ခင်ဗျာစစ်ဖိုးပါနှစ်မှတ်ပဲကွာနော်ဘာလို့ဖြစ်သွားလဲဘာမှမသိဖြစ်သွားနိုင်ပါလေဟုတ်ပါခင်ဗျာဟုတ်ပါပြီပထားခဲ့ပြီအောင်ကြီးကောက်ထားပြီချိန်လေးကောင်းတယ်ဗျာအောင်ကြီးတကယ်ရက်ထက်တကယ်ကောင်းပါတယ်နော်စားပဲချိန်ပဲရှိုကျေးဇူးတင်ပါတယ်။ They are ready. အားလုံးမင်္ဂလာပါခင်ဗျာ။ဖိုးဖိုးဆေဆေဆေ။မျိုးလေးပဲတာယာပဲမြောက်ပေးလိုက်ပြီချင်းလေး။ကောင်းတယ်ခင်ဗျာ။အင်း။ချင်းလေးရတော့ဆာဗစ်ချင်းချင်း။ကြိုက်ပေါ်အောင်နော်အကောင်းမှုဆုံးပဲ။တိကျတိကျကောင်းတဲ့အဆုံးသက်သွားတော့ကျွန်တော်မြင်တွေ့ရတယ်။ They are ready. ဆေဆေဖိုးဖိုးဆေဖိုးပါပဲခင်ဗျာ။မျိုးလေးပဲထိုးလာတယ်။ရထဖန်းလာတယ်တာယာပဲရထမြောက်ပေးလိုက်ပြီအောင်ကြီး။ချင်းလေး။အင်းအင်း။ရထဲเนาะဆိုတော့အောင်ကြီးရဲ့ကံလေးကိုချင်းလေးဆဲပြီးတော့ညာလေးကျွန်တော်မအောင်မင်းချင်းမမကလစ်ချင်းမမဆောက်ချင်းမဖို့စစ်ပါချင်းလေးပဲတာရပဲမျိုးလေးပဲမြောက်ပေးလိုက်ပြီးချင်းလေး
ကောင်းတယ်နော်အင်းအင်းကောင်းမလို့အဆုံးတတ်နိုင်ခဲ့တယ်နော်ဒါပဲရှင်ရှင်ကဲကျွန်တော်ပြည်သမကြီးအားလုံးလေရေဒီခင်ဗျာစစ်စစ်ဟိုးဟိုးဟိုးဘယ်လမ်းမှာရရိုးလေးပဲချိန်ထားတယ်အောင်ကြီးပဲနော်အင်းအင်းကိုပိုင်တည်းအမတ်တက်ပါလေဗျာရိုးလေးရဲ့စားပဲကိုနော်စားပဲဖို့ပါအောင်ကြီးလှုပ်ချုပ်သေးခဲ့တယ်နော်လေရေဒီဖို့ပါစားပဲဖို့ဖို့လာတယ်လာတယ်ဒီမှာတော့စာပဲရှင်းရှင်း Are you ready 47မှာ47 47မှာကောင်းပါတယ်စာပဲရှင်းရှင်းနောက်ပြလုံး Okay နော် Are you ready 74 ဒီစာပဲပြန်ရရှိမယ်ခင်ဗျာကူလာတယ်ရထက်တာပဲမြှောက်ပေးလိုက်ပြီအောင်ရွယ်ကောင်းတယ်အင်းအောင်ကြီးကောင်းမတော့မဲ့ဆုံးတက်နိုင်ခဲ့တယ်ခင်ဗျာရှင်းလုံးလိုက်ကားတော့မှာရှင်းရှင်းကျွန်တော်ဝါသံရှင်မင်းတက်များအားလုံးလိုက်အရေရေဒီခင်ဗျာခြေသူဒုတိရှိပါခင်ဗျာဟုတ်ဟုတ်ဆက်မယ်ဒီလာတယ်ကြော်လာတယ်ဟုတ်ဟုတ်ဟုတ်ကျွန်တော်ရထက်ကရတော့ကောင်းမတော့မဲ့ရှင်းရရဲ့ကျွန်တော်ကောင်းမို့ကောင်းမလို့ကြော်ချတော့တယ်လေဟုတ်ကဲ့လွှဲချော်သွားတယ်ဆိုပေနော်ကျွန်တော်ဆက်မယ်ရှင်းပါခင်ဗျာလေရေဒီ74ပါခင်ဗျာပြေလာတယ်ရထက်အင်းအင်းဒါပဲချင်းချင်းလေရေဒီဘိုးဘိုးဆက်မယ်ဆက်ကန်အင်းအင်းကောင်းပါရဲ့ဗျဒါပဲချင်းချင်းလာလေနော်လေရေဒီ7ဖို့စာပဲ7မှာဖို့7မှာကဲပရမဘွဲတော့မျိုးလေးတို့လေရေဒီနိုင်လာပါရနော်ဖို့7အရင်တို့ဒုတိယပွဲကိုရုံးနေပါတယ်ခင်ဗျာအော်ကောင်းပါတယ်ဗျာဟုတ်ဟုတ်ဟုတ်7အမေအမေ5 7ဖြစ်တော့ပါပြီ5 7ဖြစ်တော့ပါပြီဟုတ်ကဲ့ကျွန်တော်ကြီးရှင်နေပေးတဲ့ဒီမှာအလုံးမင်းကတော့မြောက်လိုက်တာဆက်လို့ကြီးနေတော့ရှိမှာတော့เนาะကျွန်တော်ကိုပိုင်တင်းရတော့ယူလီတော့တိုင်းအောင်ခေါ်တာအနေထားလို့ပြင်ပြရတာခင်ဗျာဘောလုံးတည်ရဲ့လေဘောလုံးကဲเนาะကျွန်တော်ဒုတိယပွဲငယ်မှာလဲเนาะကိုပိုင်တင်းနဲ့7 to 7727တင်ခတ်ကြာရမှာကျွန်တော်ကိုပိုင်တင်းရတော့နော် Are ready 75နော်ကျွန်တော်နှစ်မှတ်တာနဲ့ဥဆောင်ထားတယ်ခင်ဗျာနော် 75 ပါ57မှာ Are ready 57မှာ57ကျေးဇူးပါခင်ဗျာဟေးစာပစ်ချင်းဟောမာရဗျာဒီရှင်းလေးရကန်ညက်တကယ်ကိုတည်တတ်လပ်ပါလုံးပါလေဗျာနော်ခတူလို့ခေါ်ပါတယ်ခတူပါခတူပါโอเคနော် 75 ဘယ်လဲအမတန်မှမြိုင်းဆိုင်နေပါခင်ဗျာနော်ဒါပြိတဲ့အကြိုက်မှတ်ကိုလည်းရောက်ရှိနေပါခင်ဗျာကောင်းတယ်ခင်ဗျာဆိုပြောနေစီမှာကိုပိုင်အမတ်တက်85ပါ85ပါဘယ်ရဆာပါလဲတော့ရှောက်ဆိုသလိုပဲရက်ထက်ရနော်ကျွန်တော် Are ready ကောင်းမလို့ရက်ထက်ကိုကောင်း85 PR ပြီးနေအောင်လဲကျွန်တော်မြင်တွေ့ရတယ်ခင်ဗျာနော်ဟူလာတယ်ရက်ထက်မြောက်ပေးလိုက်ပြီအောင်ရွေးလူလူညောကောင်းဆုံးပဲသာမစိန်ကောင်းခဲ့ခင်ဗျာ58ပါ58ပါ3မှတ်กว่าနေပါတယ်ဟုတ်ပါခင်ဗျာ They are ready 58ပါခင်ဗျာအောင်ကြီးရေထိုးလာတယ်လူလေးညောက်ပေးလာပြီချိန်လေးပဲကောင်းတယ်ခင်ဗျာဝင်သွားတဲ့ချိန်တော့မျိုးလေးချိန်လေးနော်ကောင်းမှန်တော့ခရိုကန်ရင်းနဲ့သာမစိန်ချိန်ကောင်းလေးကြာနေကြာအဲ့လောကကောင်းလေးနဲ့တကယ်ကိုတူပါတယ်နော်ကျွန်တော်တော့လေရေဒီဘောပဲခင်ဗျာ885ပို့ထားတယ်မျိုးလေးပဲကောင်းဟုတ်နော်ကိုပိုင်တဲ့အမတ်တက်ပါလေဗျာအဲ့ဗျာတင်ရနော်ကျွန်တော်ဂျီကိုရီဆိုပေမဲ့လို့ကျွန်တော်ပိုက်ချသွားပြီဆိုရင်တော့နော်အင်မတန်မှကောင်းမွန်ဆုံးပဲလေရေဒီဟုတ်ပါရဲ့ဗျာကစားနေရောမြင်တွေ့ရတယ်ဗျာနော်985တကြီးဖိုက်တာအပေးစပွန်ဆာမတူပါဘူးဗျာမှန်ပါတယ်ဗျာကောင်းတယ်အောင်ကြီးပဲဆက်လိုက်ပြီးကိုတေကိုဟုတ်ဟုတ်အော်ဒီတချင်နေရနိုင်ငံလွှဲချော်သွားတဲ့ကြောင့်ကိုပိုင်တဲ့အမတ်ဆက်တက်ပါလေဗျာဆက်တိုက်ဆိုသလိုပဲနော်ကျွန်တော်ကိုပိုင်ကတော့အမတ်တွေရရှိနေအောင်လည်းမြင်တွေ့ရတယ်ခင်ဗျာလေရေဒီ
เจ้าเป้ไผ่ไผ่ใช่เลยเนี่ยกุญจีไปจ้ะมาครับเนี่ยเดี๋ยวถ้าเป้เหมี่ยวไปได้อ๋ออีกองเลยเอออ๋ออีเนาะเจอเราชิดอกกูญาชิดอกกูเมียเอามาฉ่าอยู่เนาะตะเกยยัดสับมาเลยอ๋ออีแกจองซาเป้เชิงจองอ๋ออีซาเป้ซาเป้เชิงเชิงเอรีดีไผ่ไผ่ไผ่จ้ะไผ่จ้ะมาเว้ยกองเนี่ยเชิดตอกท่าเลยမျိုးเลยเหมี่ยวไปได้บี เอ๊ะๆๆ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 
搞的呀，知道不？我前面呢，加了一下子呗，喏。ไอ้ตัวนั้นแม่นะมาแล้วเนี่ยอ่ะมีแต่ตัวนี้ตัวนั้นเสร็จแล้วเดี๋ยวเรดี้เดี๋ยวเจอแล้วเดี๋ยวเอาช้อนดีกว่าครับเนี่ยเฮ้ยๆๆโอเคมีเลยเชิงเลยโอเคอ่ะมามีอีกแค่นี้ไปเนี่ยเฮ้ยๆๆโอเคยาวอะไรครับเนี่ยเอาอีกพุทธาดิอยู่นี่เว้ยเหมี่ยวไปได้เลยพี่เชิงนี่เนาะ ชาบิเชิงเชิงเชิงลูกจิ๋วเว้ยเนาะเชิงนี่ก็กองมือโซนตัดตัวเลยจิ๋วมีอะไรเว้ยเนาะเราได้เชิงเนี่ยคุณยี่ไปจับมาเรียรีรีเจ้าไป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 วะโอ้ท้าวีเย็ดแท้ก้าวท้าวได้ตาเว้ยเหมี่ยวไปได้วีเอาอีเว้ยเซมิตัววีเชิงนี่ก้าวท้าวยูนี่ไปปะลงเลยก้าวได้ตัวยาเซมิตัวเย็ดแท้เว้ยเหมี่ยวไปได้วีเอาอีเว้ยเนาะจุดนั้นตัววีอ่ะมั่งเลยเนาะ บอดี้มันจ้าเลยอ่ะตัวมันขนาดเนาะอลงนี่ผิดไปกันเนาะซาบิเชิงเชิงโอเคเอ็งเลยยะดางก็ตัวกาเปลี่ยนนี่ว่ะเปียดางกัวกาเปลี่ยนนี่มาเนาะเดี๋ยวต้องไม่เอาแล้วลุงปุ๊บมาเชิงเลยเฮ้ยๆๆไม่จําอ่ะเชิงเลยยะเฉ่พวกก็บ่ได้ยะเฉ่เลเรดี้เจ้าไปๆๆจําไฟบ่าမျိုးนี้ไปปุ๊ทาเด้ อ๋ออีตายาเว้ยเหมี่ยวทาบีอ๋ออีเว้ยกองเลยครับเนี่ยอ๋ออีอ๋องจีเนี่ยพัวบ่เปียเนาะมามาเปียเนาะอ๋ออีพัวเลยไม่ได้มาติดตัดลงมาเลยเปียเนาะเปลี่ยนล้ําแม่พัวเปลี่ยนล้ําแม่พัวอ๋ออีเปลี่ยนล้ําแม่พัวบ่เลยเนาะพัวเปียโอเคเพลย์ออลเรดี้ล้ําแม่เซฟเปียซาเว่นเซฟเปียซาเว่นนี่ล้ําแม่กองเลยครับอ๋ออีမျိုးนี้ชูตาเลย ก่อนเลยเนี่ยอยู่เลยเนาะเซเว่นดูเซเว่นอเมตตะป่าเลยเนี่ยเนี่ยเซเว่นครูเยอะเลยจะไม่ได้มาเอาลูกชุดตัวสีเกย์เนาะเลเรดี้เซฟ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 เซ
Hello. Hey. Are you ready? Seven ten. Oh, you pull out a corner, you leave it. เชิญเลยตายาเว้ยเนาะซาเปเชิญๆเนาะบ่าวโดมเชิญเนี่ยตัดเชิญเนี่ยดูซาเปเปลี่ยนยัดสิตัวเลยเรดี้เตเตซาเปเตซาเปเตซาเปตัวมาไปกว่าเนาะกูนี่ตัวนี่ตัวนี่นี่เนาะซาเปคนมาป่ะกูเปล่าตัวมาอภิเษกลาแก่มั้ยเนาะอ๋อนี่อ่าเนี่ยเนาะมันน่ะทันเนี่ยแค่ซ้านี่แหละอ๋อนี่ขึ้นไปมั้ยเนาะ เลยเรดี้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 เลย
်ဒီတက်
โอเคดากัวเปียมะตะมะดากัวกาเปียหิบะครับเนี่ยกัวกาเปียเลยเรดี้กุ้งเนี่ยยาหิบะครับเนี่ยกุ้งเนี่ยยาหิบะเปเป้เฮ้ยเฮ้ยโยเลยเวโทรดาเลยก้องเลยครับเนี่ยยะแท้ตะไล่ท่าเลยก้องมาครับเนี่ยเฮ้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 ยเ
ကောင်းရှင်လေးပါဗျာနော်ရှင်လေးတွေပါကျွန်တော်တို့ဘာသာရေးမိတ်တက်တယောက်ကနေပြီးတော့ဒီဘွဲဘွဲရေထဲတို့နိုင်လို့ချင်းစုတော့ဝင်ပို့ဝင်ပို့ဝင်မှာလဲဗျာနော်ဘာလို့ဘာလို့ဒါတော့စုချမှာနေနိုင်ရင်နိုင်ရင်ရေထဲလေရွေးရင်နိုင်ခဲ့ပြီဆိုတော့လေဘွဲစုစီခဲ့ပြီဗျာဘွဲစုစီခဲ့ပြီဗျာနော်နော် ສາບຊິງມາກາເລີຍເນາະເຈົ້າເອດແດນສູແລະມາກາເລີຍນໍາມັດຕາແນ່ເບເຈົ້າເນາະນໍາມັດຫນີຊວນແນ່ເພິດແຕ່ອຈາຍບໍ່ເນາະແດນໍາມັດເບຕາຍເນາະນໍາມັດເບເນາະຍောက်ຊິຊິໄກ່ບາບໍ່ຫນີຊວນແນ່ແດນມາມາຄະຍາບາບໍ່ຊິຜິດຊວນແນ່ແດນເຮ້ຍເຮ້ຍແຮັບແຮັບອໍຍຊາເບໄຊນາແດນອໍຍເບໄຊນີຍູ້ດີຫມ້ຽວໄປດາບີປາລາໄກ່ຄະຍາຍັດແທ້ຕາຍາເບຫມ້ຽວໄປດາບີອອງຈີ້ເບກ
เดี๋ยวโทรเจ้าเจ้าไม่เล่นเนี่ยเอาทําไมไม่เยอะชิดตัวสิไก่เชียวหน้ามาเลยตัวนี้ก็อดิสุไปยอดตัวบ้าดูไหนจะมาครับเนี่ยเวเล่ชิชุนี่เนี่ยเนาะบ้าดิเจ๊ดิมาแล้วมาครับเคลียร์เรดี้เรดี้เอ้ยชิชุนี่เนี่ยดูมีป่วยกองเลยไล่ชิชุนี่เนี่ยกูนี่ไม่เอาล่ะไม่เอาครับเนี่ยโอ้ทาวีเอาอีเว้ยซาบิเช่งเจ้าเอาอีเนี่ยดิปุ๊ดตัวเนี่ยเนี่ยเอาไปแค่จะจองโหลเจ้าซาบิเช่ครับเนี่ย เอาอีเว้ยจะสับอะไรเนาะเอาอีเว้ยเนาะกองมันโน้มเอาอีเว้ยตัดชิ้นเนี่ยตีจ้าล้มมาเลยเนาะเดี๋ยวเรดี้เอาตัดชิ้นตีจ้าเอาล้มเลยเฉยๆเนี่ยกูยิ้มไปจ้าบ้างก็มั้ยเดี๋ยวเรดี้เดี๋ยวมาเกาเนี่ยป่วยเลยเลี้ยบชิบอะไรก็มั้ยเนาะเจ้าเนาะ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 
อ๋อจีเบ้อ๋อจีบ่ะเปียเนาะอ๋อจีตะกี้ตัวป่วยเนี่ยตะกี้เล็ดๆขันลงไม่อยากบ่เปียเนาะหาไล่ชะนี้เนี่ยกุญจีไปจ๋าบ่เปียตะกี้ก้าวเนี่ยเลเรดี้ไนท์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 ไน
ยัสสะบาเด้อเอาปูปูจ้อเปียวได้สิบาเว้เนาะก้าวมาตรงตัดอ่ะแม่นี่ท่ามาโกปายเตอะแม่ตัดบาเลยเปียเอายี้แม่จาดิลงถั่วละบาบีเอายี้แม่จาดิลงถั่วละบาบีเลยเมชั่วตัวจองเว้ยามะตะมะท่ามาพี่แล้วก็เรดี้ๆยัสสิตัวครับเนี่ยอะเลเวล9 เนาะก้าวมาตรงซีญญาโอ้อองจีไล่บาซ้อมแน่นะอินซาเบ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 เกก้าวเลยเนาะตะเกียมใหญ่ใส่เนี่ยป่วยสุดเลยมาม้าบ่ครับเนี่ยตัววานาเชนเวทจะมาเอาลงเนี่ยเดี๋ยวป่วยแล้วตะเกียมเลเรดี้เกก้าวนี่พี่มามาครับเนี่ยไล่ไล่ไปมาก้าวเลยครับเนี่ยก้าวเลยครับเนี่ยเชนเลยเข้าๆๆเนาะจรเคยป่วยบ่ครับเนาะเนาะอองจีซ้อมเนี่ยอะมัดตัดบ่ครับเนี่ยโอเคครับเนี่ยเลเรดี้ เลเวล11เลเวลครับเนี่ยตะเกียงก้าวเนี่ยอำเภอจะยกชิดตัวอีกเนี่ยมาตะโลโอ้เนี่ยไอ้ท่านี้อยู่เลยเว้ยเอ้าเนาะอืมๆอยู่นี่จะปฏิบัติการเนี่ยตายอ่ะเว้ยพี่เนาะเราก้าวตรงเซนเนียร์เนาะเชนลีส่งตัดไหนแก่ครับเนี่ยเลเวล11เลเวล11ครับเนี่ยอะเลเวล11เนี่ยเจ็ดเถอะเว้ยตายอ่ะเว้ยก้าวนี่
ตัวนี้เราก็ว่าเงินพิจารณาแล้วมิงลาเนี่ยนี่กินเลยนะกินเลยครับเนี่ยเราฟังนี่ตัวนี้จริงๆเนี่ยนี่ตัวนี้จริงๆเนี่ยดาบีบีเนาะเนาะเสบียดาจิมะกูไปนั่งเจริญบีมะล่ะโอเคเดี๋ยวเอาเงินเราต้องคุยเสบียดูเสบียเลยไปหมดนาทีตีกูมาบอกเปล่าเนาะเนาะเนี่ยอะไรเอาอีอันเนาะตีกูบีมะล่ะเรามาไปกันมาเนาะเจ้ากูไปเนี่ยเนาะเจ้าตัวไป ตองจีก็เลยเรดี้ตองจีก็จะเปล่าลงไม่เอาเปล่าล่ะจริงๆล่ะมาเจ้าเลยเลเวลดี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 เลเวล
ော်ပါစားပေးရင်ကောင်းတော့တော်တယ်မော်တော့တကယ်ပြင်းတာနေပြီနော်နှစ်ဖက်ကိုရိပ်ပြီးတော့ကိုတွယ်နေကြပါပြီအလက်ဖြင့်ဂျာလဲမှာဒီပါလေပြန်ရစမယ်မမစတဲ့ပါလေဗျာနော်ကျွန်တော်မျိုးလေးရဲ့ဈာချင်းညာစီရောက်တယ်မှာကောင်းမှသွားပဲလှုပ်ချုပ်သွားစေခဲ့တော့ကြမှာကျွန်တော်ရမတူပါဘူးဟုတ်ကဲ့ဗျာဝနာအော်မလေးပြန်ပါဗျာမလေးပြန်ပါဟုတ်ပါအောင်ကြီးရဲ့စာပေနဲ့လှုပ်လေရီဒီဒီ11ပြန်ပေါ့11အော်ပါခင်ဗျာအောင်ကြီးဗျာကျွန်တော်ဖြုတ်ရမှာနဲ့လွဲချော်သွားတဲ့ကြောင့်ပဲမျိုးလေးစာပေပြန်လည်းရရှိမယ်ဒီစာပေပေပေးလေရီဒီဒီ11ပြန်ပေါ့11အော်ပါပဲဘယ်ထိုးလာလဲအောင်ကြီးပဲရထက်တိုင်ပြရတယ်ကောင်းတယ်ခင်ဗျာ။ဟောဒီကောင်းဝင်တော့ပဲအဆုံးတက်နိုင်ခဲ့တယ်ခင်ဗျာ။ဇာပချင်းကောင်းဝင်တော့ပဲလိုက်ထိပြီးရမ်းမတမတ်မပေးရမပေးရရှိတဲ့ကိုစွန့်ဆောင်သွားခဲ့တယ်ခင်ဗျာ။ Lay are ready ready ။ဒီကောင်းတဲ့တကယ်မြိုင်နဲ့အလဘင်းဟောအော်ပါစတမတ်စတမတ်တူနေပါရဲ့နော်။ကဲဇာပချင်းအော်လီဗျာနော်။ဇာပထိုးအောင်လည်းလည်းလွဲချော့သွားတယ်ဗျာ။ Lay are ready အလဘင်းဟောဒီဇာပကိုယ်လာတဲ့မျိုးလေးပဲအောင်ကြီးရထက်မြောက်ပေးလိုက်ပြီကောင်းပါတယ်ခင်ဗျာအောင်ကြီးရတော့ကျွန်တော်အန်ကျိတ်ပြီးတော့နော်ကောင်းမှုဆုံးပဲအဆုံးတက်နေအောင်တွေးမြင်ရတယ်ကဲကျွန်တော်ရထက်စားပဲပြောင်းလဲထိုးမယ်ခင်ဗျာ 1.3k ပြည်သက်ကြီးများလုံးမင်္ဂလာပါခင်ဗျာကဲအနမေလေရီရီရီ11ပေးပေါကဲမတ်တူနေပါပြီနော်စတမတ်စတမတ်မတ်တူနေပါပြီဗျအေးဟောင်းရှိလေးပါဗျာနော်ပြည်သားတွေအားပေးလိုက်ပါဗျာဟုတ်ကဲ့ဂျိစာဘဲဘဲလေယာရီအဲ့ကန်ချက်11ဘဲဟုတ်အဲ့ဒီကန်ချက်ကိုပြောတော့ပါဗျာကန်ဘောက်ကမလေးကန်ဘောက်လို့ပြောတော့ပါဗျာကောင်းတယ်ဗျာအောင်ကြီးပဲဟုတ်ဟုတ်ကိုပိုင်ဒီအမတ်တက်ပါဗျာဗျာဗျာကျွန်တော်အောင်ကြီးရဲ့ကန်ချင်းဟာကျွန်တော်နော်စီစဉ်နေ 1.3k ပြည်သားကြီးများတော့မင်္ဂလာပါခင်ဗျာတကယ်ကောင်းတဲ့အမတ်ကိုလည်းရောက်ရှိစေခဲ့ခင်ဗျာနော်ကျဆန်းနမစတမပါဗျဟုတ်ပါခင်ဗျာပလေရီဒီဒီတမတ်အလဘင်းမတမရဖို့အသေးတန်ကြိုးစားနေရပါနော်မျိုးလေးပဲပူလာတယ်အောင်ကြီးပဲတအားဘဲတင်လာတယ်ရထက်ပြောက်ပြရပြီအင်းအောင်ကြီးပါဗျာဗျာဆက်ပါဗျာနော်ကျွန်တော်တို့ညီကိုတွေနော်အပြင်မှာညီကိုတွေဆိုပေမဲ့လို့နော်ကျွန်တော်ခက်လက်စားနေရမှာတော့သူတင်ကိုတွေအကျိတ်နေပဲနော်
拜下多一点，屁股来没有，别弄，哎妈，等我。来别别别，对对，现在钱也不会吧，别弄，奶奶三万。好好好。钱太远了，帮我们投到家来，那个六千多的项目，就是咯，多办三倍，就是有的三倍加薪，别弄。来，行了，好办，别弄。来，阿龙继续给我帮，加嘛，咱那别的嘛的。怎么样？怎么样嘛？高的，高的有没？有的三百个，那就包多的，包多一点的，就那，你这个那，老毛的刀呢？喏。来呀，来呀，来呀！好好好，来呀，来呀，来呀！看见了，高的没？奥运也踢。奥马的呀，喏。兄弟，我们来说奥运。那里吧，啊啊，牛肉上面弄包肉，这等暑假吧，这，喏，我等那些便宜的多啊，你。牛肉过当，他们这弄包肉，这等暑假吧，这，喏，喏。那个我把那个青梅培养苗，这个搞完一遍，喏。包包了，包包了，哎。来呀，来的。关破给，不是在前面弄，没个那么看不见。关关关，来呗，关来呗，看不见。搞那边接着，那不加味，熬一杯。高，嗯嗯，哦，你要拉拉爸爸喂，喏，三百七，送得多少个么样？哦，三百加七百个么样 ？Are ready, ready, ready? Eleven boy, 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 eleven boy, 嘛喂，牛力呗，乖呀喂，要回来呗，高，嗯嗯，给阿爷的高呢，干这里吧，喏，给高嘛，三百七。Lay ready, Lay ready,好，你谁家的？高的怎么样？牛的呗。要不来比千里？高。嗯嗯嗯。咱们千千千。牛的千里啊！高侬多少斤多呢？侬前面一只单要嘞，侬面对下来怎么样？这老板面 easy 呗，别啊，来侬。快快快！来呗。干么子？你都骗你嘛？慢慢怎么样？一只要不来比怎么样？奥运呗。嗯嗯。哦，原来这种八卦的钱喽。咱们千千千。上面多少？对面了。Eleven, eleven, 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 ele
Sabe sem. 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 Sabe Please.